ဖွားကြီးရဲ့ဝက်နှကောင်တွေကတကောင်းကိုကျွန်တော်တို့ရောက်မှလားအဖွားကြီးကြိုက်တဲ့ဈေးနဲ့ပေးပါမင်းတို့ဘာလို့ကျွန်တော်တို့ဒီညအရက်နဲ့မြည်ကျွန်တော်အောက်မလေးတကယ်ငါသာတတ်သွားမင်းငါဝက်တော့မသားနဲ့ငါတတ်သွားအဲ့လိုသူကမင်းပြောမှပြောရလေချင်းငါသွေးသားနဲ့မွေးရပြီတကယ်တော့ငါချစ်နေတာငါသားတယ်တလန်းဝက်ပင်နဲ့ဝက်လို့မထင်ငါသားသမီးပဲထင်နေတာမင်းတို့အဲ့လိုပြောမှဆိုငါသာတတ်ယူသွားငါသားသမီးတော့မတတ်ပါနဲ့ဘလို့ပြောပြောမရဟိုကတော့တငယ်ချင်း29ယောက်ကတော့ငါတငယ်ချင်းပါလာပြီတဲ့လားတော့မပါတော့ဘလို့ပြည့်အားဒီအဖေကြီးကသူ့သားသွားလို့ပြောတယ်သူ့သားသမီးတဲ့ဟိုလို့လို့ပြောတယ်ဆိုတော့မှဝါအဖေကြီးမင်းမသိသိနဲ့သိပါဘူးဂျန်တဲ့အဖေတွေကငါသိသိပြအဲလူ30လာတော့တာပဲအဲ့ဒီပြောအဖေကြီးဆိုတော့အေးတငယ်ဘာကိစ္စလဲဟာကျွန်တော်လွယ်လဲအဖွားကြီးစီမရောက်တာကြားလို့လားအေးလာကြလာကြခေါ်လာကျွန်တော်တို့အဖွားကြီးခြံထဲမှာကျွန်တော်တို့တောက်စားကျင်လို့ပျော်ပျော်ပွားပွားနေကြဟာနေနေရတယ်နေကြငါခြံကြီးကြည်ကြီးအဲ့မှာနေကြနေကြနေအဖွားကြီးကိုသိမ့်သွင်းတာဖွားကြီးရဲ့လာပါဦးကျွန်တော်လွန်းနာအေးတငယ်တို့ဘာကိစ္စလားဟိုအရက်တွေတောက်နေဖွားကြီးဒါလေးတောက်ကြည့်စားအရက်ကိုဟာငါမတောက်ပါဘူးတငယ်ရဲ့ငါတစ်ခါမှလဲတောက်ဘူးဟောဒီနေ့ဇတိကနတ်ကတော့နတ်ကတည်းစုံနေတယ်လေအဲ့တော့ကောင်းချုပ်လေးလည်းပေးမှာအဲ့ဒီတော့နည်းနည်းလေးတော့တော့ပြာတပြည့်ကတော့ဝက်လောက်လေးသအရက်ကိုအားလုံးဝိုင်းပြောတယ်နော်အဖေကြီးကအရက်ကလေးတဝက်လောက်သဘယ်နဲ့လဲဖေါ်ကြီးဟာမင်းဥစားကြီးကလည်းဝါဗဇတ်တွေကိုပူခါပြီးတော့လက်ချောင်းနဲ့ပူသွားတာပဲအမေဒါအဖေကြီးနည်းနည်းလေးမို့လို့တော့ကျတော့တတာထပ်တော့ကြည့်လိုက်အဲ့ဒါဆိုခင်ဗျမပူတော့ဘူးဗျမတော့ပြရစင်တော့ကွာလောက်ပါဖေါ်ကြီးဝိုင်းပြောတာနဲ့အမများပြောတော့သူတော့ပြအဲတစ်ခွက်ဝဲလောက်ဆိုတော့နှစ်ခွက်တစ်ခွက်ချက်သွားတာဗောနှစ်ဝဲလောက်ဆိုတော့တောက်လာတာနည်းနည်းအဖွားကြီးဖွားကြီးနဲ့တောက်ဦးမလားအေးနည်းနည်းတော့ပေးတောက်လာတယ်အဲ့ဒါနဲ့တောက်လိုက်တာပလင်းတစ်ဝက်လောက်ကုန်တော့အဖွားကြီးမူးပြီမူးတော့မှဖွားကြီးဘယ်နဲ့လဲဟာပြောတာဗောကွာမင်းတို့လာလို့ငါပြောရတာမင်းတို့လာမလာရငါတယောက်တည်းငါသားသမီးလေးနှစ်ယောက်နဲ့ငါဒီလိုပဲနေရတာအခုမင်းတို့ကပြောတယ်ကွာအေးပြောရင်သူနဲ့ပြောတာမကောင်းလားအေးပြောတာကောင်းတာပေါ့ဒီလိုဆိုရင်အဖွားကြီးဝက်တစ်ခေါင်လောက်ကိုကျုပ်တို့ဒီမှာအမြင့်လို့မကောင်းဟာကောင်းတာပေါ့ကွာကျေးဇူးမူးလာတော့နော်မူးလာတော့တကသိမ့်သွင်းလိုက်တာကအရက်နဲ့သိမ့်သွင်းတာအဖိုးကောင်းတာပေါ့ကွာဒီဒါကလည်းငါသားအကြီးကောင်းနဲ့ဆိုရင်မဟာဒုံနိနာနဲ့ဆိုရင်တို့ဒီ30ဆိုရင်ဒါလောက်တာပေါ့ဒါပြန်အဖွားကြီးခေါ်ပါစရုံးကတခါလေဒရုတ်တိန်နဲ့သွားသူ့အိမ်ကထမင်းရှိတာလေးယူငါမှလည်းထမင်းကတိတ်မရှိတော့ဘူးအာကိစ္စမရှိဘူးဘွားကြီးကျွန်တော်လို့ဝယ်ပေးမယ်တခါလေထမင်းဆိုင်ရသွားပြီးတော့ထမင်းကိုဝယ်လာပကံများကြီးတဲ့ထက်လာလေးရတဲ့ဒဇောင်းလုံးလာပြင်းနေဆိုတော့ဟိုတိတ်အောင်မရှိရအောင်ကျမတဝက်စာဒဇောင်းလုံးလာပြင်းနေကျမတဝက်စာရှိရင်ဘယင်အောင်မဟစ်တရတဲ့ဟဲ့လို့ရတယ်လို့ဒီလိုကြားဘူးခဲ့ပါလားအခုတော့မိုးလုံးကိုပြေးလို့တစားမုန်းလာပြည့်နေဘုံမုန်းတို့ခစ်ကြတော့လေဟိုမှာချက်တမတဝိဆာရှင်တော့ဘယင်ကိုတရားဆွဲလို့ရဖြစ်တယ်ရတဲ့မင်းကျင်တရားနဲ့မငင်လို့ဆိုလို့လို့အဲ့ဒီတော့တခါလေရှင်လင်းတယ်တခါလာကြီးကလည်းထိန်ထိန်ကျက်စိတ်တွေလည်းကြည်နုတော့နတ်ခတ်တွေကစုံနေတာကိုတတဝရီယာဒီနတ်ခတ်နဲ့နေကြတာလေအဲ့ဒီတော့နတ်ခတ်တွေစုံတော့စိတ်တွေကြည်လင်ရှင်မြူးကြအဲ့ဒါနဲ့ဓမင်းဝေကြီးပြလိုက်တော့အဖွားကြီးကတရင်တရင်နဲ့ဝက်စကြင်းကိုသွားတာသွားတော့ဟိုကဝက်နှက်ကောင်လည်းဟိုးခြံရဲ့ဒေါင်နှမ်းမှာသူကသူနေတယ်အဖွားကြီးလည်းသူ့ချင်းကဝက်စကြင်းမှာတခါလဲခေါ်တော့တာပဲသားရေအဲဆူလာဒုံနိနလာပါအောင်သားရဲ့ခေါ်နေတာနှစ်ခါလောက်ခေါ်တော့မဟာဒုံနိနနဲ့ဆူလာဒုံနိနဝက်နေတာနဲ့ရောက်သွားဟာအဲ့ဒီတော့မှမဟာဒုံနိလာပညာရှိဟုတ်ဘူးတို့အဖွားခေါ်ပုံကအတန်ကြီးရလေကြောက်စရာအတန်ကြီးအတန်ကိုမှီပြီးတော့နော်နားထောင်တာဟုတ်ပါဒါလူတယောက်စကားပြောရင်လေဒေါသနဲ့ပြောတဲ့အတန်လောဘနဲ့ပြောတဲ့အတန်ယာကနဲ့ပြောတဲ့အတန်ဒါတွေကိုအကက်ခတ်တရအခုလူတယောက်မကတ်ဘူးကိုလူချင်တာပြောသူကိုကလည်းသူပြောတဲ့တကနားတောင်းတွေးခေါ်နဲ့နာကြပါဘာလို့ပဲဖြစ်ပြောတဲ့အခါမှာစကားထဲမှာ
Sadi di bawah ada. Tu lojennya sana di bawah ada. Ada nama tang dalu penyiasi macam jala. Penyiasi pun rujuk biar sekarang dia nara. Sisi sisi tu palu le, biar jauh hora le, biar jauh biar le. Ada nama tang dama penyiasi kor. Biar ayu ayu kali lu nama tang nara penyiasi mau bawa. Atu ya ko ayu sana naya ba. Ayu lama, ko mau buat penyiasi no sulat duni lah, mahad duni lah. Oh, di luar ni, ni ima, acai madu ima kau le, ngani, main kau ni bala. Tetapi biar kau lu sih, ngau yang kau le, ma payah lawan ni di ma benya ya tu ada macam aku le, aku tak cint lu kau la, sura dongi la ye, sura ngani, main kau ni le, kalau itu ngau kau le, aku main kau le, aduh mi, ada ane, ame ada ane madu, terus jauh saya kau ni. Paman pilih le, ngaji. Ku amir Yesus salah sama, bal kau le, salah sama sura. Airan aku ye jono jauh le. Papa ngaji sura ma. Aku ye biar dia ngaji cut doa. Oh, tapi yang kau ni cang cut doa orang alian ni, kau ni lau. Aina jodoh cili dia kajaroh. Curi, dodi ni. Paman biro jaya mau. Apa ye le daya ini? Eh, kau ni lau sura doni lah ye wajibmu. Kau kau ni le. Aini amare me, cuci tu dekat piang bila lah. Piang bila bila tu aku bina tung tung ini, aku jangan ada dalam aku ya. Aku belum lom le jangan aku bawa sulat dong ni lah, mah dong ni lah. Wajib pion. Ani, ai mata kau ni ai dia dia. Tu horror ni me pono tadi tu wajah. Ani dia me negur dia. Ngaru amia ngaru cuci ni dari. Tapi ngaruh Yesus saya me sura me matu itu abu la, emang orang ni segala. Tapi ngaruh ah doa me Yesus, doa saya me buku balalu, me nalu matu nama matu me buku, eh raja me jauh dah. Ame Yesus salah sama ngaji eh, doa dulu, dila otio ho doria nebi ro, kau mui lari tu doa kau ni nece nebi, dila cianya dana nega bibi, doa me lu sirau, pe salah sama. Aku ya, ceno masih ayuh, ceno jauh deh boleh. Belulu lu, maya nama ke? Kuala kau ni lah, sura dongi lah ye. Pameh lu ne, jai me lu ne, juri ne boleh, mumu juri. Ayuh ramah, nyasa apa ya? Alang cie deh di mahadongi lah. Kaya ngaji malu ngabo me, sebido. Ayuh we, wen ni deh, sejanya ni cuit. Ngaku masih deh. Tadua bangun, ngah mimpi rosak ni dek. Pemuda sura si lagi we, cawalai cawanan si lu kui malai kui dan lule lulan si dek. Di kana gu ma kanyi biro saatau ni dek pokuri si dek. Ada gu, wega. Mahadong ni lah ni biro. Ngah gu ma kah biro. Ata muan yang tu ni dek pokuru alung peja. Minu wa palai me. Ngah gu lulo malu zulo. Longjing kalai dek. Kato kalai dek. Takah kabi, takah biar, takah kah, lama kalah, kalah. Kalah dah, oh, nama, niwa, nama masih dek, banyak ni ada kalah. Mahabdi mesti ada, tengen kah doa. Mah, ngaji lalu dulu, cie doa. Ah, bapie dah le, banyak ada kalah. Eh, bung ni bung biasan, malah bapie ah, emper dah tuja ni bapie, bah tuja. Di nakah, sana kama, di Telisam itu pokok mewan itu, dia hawal ini. Ha, bermah hawal. Ha, nak aku jiwulah si susu kan itu hawal ini. Kita dua jam itu, begini ada dua. Tadi ni poli dua jam. Dia sini mahadong ini lah kuri kabelai. Tadi hari kerja ada ngak tanah gua luka nama menu bago. Ha, biro tuala. Ye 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 ni tuala. Mau macam mana mana tu tuala. Tuala biro wajah nama. Makoraga sulah dongi lah, fene. Makdayi mahadongi lah tua lah bala. Taro di deh. Tanya muni dah be. Aja kuen lah ya. Di dia kuen lah. Bapa matau no. Tahu di dia kat tu tercak siapa kau ni ya. Bapa matau. Ni kau mana matau. Hei doma. Kalau huale banyak leda di ne lari. Eh di sana sulah kalau jauh lah jah. Dia le sulah dongi lah le, buat sejeng jauh, tadi dia le jauh lah, banyak le jauh. Ah banyak le sulah, luri aku boleh
叫烂味道啊没得别的哦。叫味道没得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 没အမတန်ချစ်လာတဲ့ဇူလာတုံနဲ့မဟာတုံကငါတို့တွေကိုအခုခေါ်ပြီးတော့စက်မယ်ပေါ့လေစက်တော့ဘာဖြစ်လဲပါဏာတိပါဒကံနေသူကတော့ဟောတတ်တယ်ဗျဆရာတော်ကြီးလည်းသိချာနောင်းဝင်အောင်ဟောတယ်ပါဏာတိပါဒအရိဏဒါနာကာမိတုမိစ္ဆာသာရမှုသာသူရာမေရယဒီသူရာမေရယဆိုတာသူရာမေရယလေးတစ်လုံးနဲ့ဒီမှာသူတို့အသက်ခံရတော့မယ်ပါဏာတိပါဒကံထိုက်တော့မယ်အဲ့ဒါကိုသူဟောတယ်လို့မဟုတ်ဘဲနဲ့မဟာတုံနိလဟောတဲ့အနေနဲ့ဟောပြသွားတာအရန်ကောင်းတယ်ဘုံဘုံလည်းသေချာမနာဘူးတဏ္ဍာဒါဥစိတ္တသာရဟောပြသွားတာအဲ့ဒီတော့မှ၅ပါးသီလဆိုတဲ့တရားအဲ့ဒီကပေါ်ပုံကိုသူဟောသွားတာဒါမဟာတုံနိလဇက်ကနေသူကျမ်းမှာတွေ့တယ်တဲ့ဒီကျမ်းမှာတွေ့ခဲ့တယ်အဲ့ဒီတော့ဘုရားတို့ကကဘာဆောင်သီလဆိုတာဒါပြစ်နိုင်တာပေါ့ဟောဘုရားလုံးကဝင်မင်းရှိသေးတယ်အဲဒါရေတွက်ကြည့်လိုက်အများကြီးပဲဖြစ်တော်ပေါင်း900တောင်မှဝင်မင်းဟာဒီနောက်ဖြစ်တော်ပေါင်းနေမှာအများကြီးရှိသေးတယ်ဘုံဘုံတွက်ကြည့်တယ်အဲ့ဒီတော့အဲ့ဒီကနေသင်လို့သွားတော့အခုမဟာဒုံလိလာဘုရားအလောင်းအခုဂေါရမဘုရားဖြစ်လာတော့ဗတ္တဝဂီညီနောင်၃ကြိတ်ကအဲမင်းသားတွေဖြည့်ပြီးတော့လာခဲ့တယ်ဒါကြောင့်မလို့လာခဲ့တဲ့ခါကျမရကြောက်လို့လိုက်ရှာတာမင်းကလေးတယောက်ပြောက်လို့လိုက်ရှာမှာမြတ်စွာဘုရားကသင်တို့တဲ့မင်းကလေးပြောက်ရှာခြင်းနဲ့ကိုယ့်ကိုယ်ကိုပြောက်တာရှာခြင်းကဘယ်သူကောင်းတယ်လဲလို့တစ်ချက်ဟောလိုက်တယ်နဲ့အကောင်လုံးတိုင်းဆိုဒီမှာအတိဝင်သွားကြတယ်ဒါပါလဲဟိုးတုန်းကဝင်မင်းကြီးတော့၅ပါးသီလရဲ့အတိတ်တုန်းကအကြောင်းလေးနာခဲ့ဘူးတဲ့အကြောင်းတရားဒီမှာလာအကျိုးပေးရကြည်စမ်းဒါရောသူတော်ကောင်းတရားတွေနာကြကြပါအဲဟိုအကျိုးရှိတယ်အကျိုးရှိအောင်နာအကျိုးရှိအဲကက်ဆက်ကြီးတယ်လီဗီယိုပြွင့်ပြီးတော့ကိုယ့်ကိုလှုပ်ရှင်အောင်လှုပ်ပြီးတော့တခါတလေမှနားလိုက်နားတော်နဲ့နားလိုက်ဒီလိုမဟုတ်ပါဘူးနားမယ်ဆိုသေးသေးချာချာရိုးရိုးသေးသေးနဲ့နာကြအဲ့ဒါအကျိုးပေးတယ်တဏီသောအခါမှာအကြောင်းလာပေးတာပဲဟိုမှာဝင်မင်းဖြစ်စဉ်တော့အယက်မှုသမ30ရာအခုဒီမှာအနာဂံယဟန္တာတော်မဖြစ်ဘူးအဲသောတာပန်တော်အနာဂံနေဖြစ်ကုန်တယ်အဲ့ဒီကနေမြတ်စွာဘုရားသာသနာပြုပါတယ်ဒါကျမ်းနေမှာရှိပါတယ်ဒါဘုံဘုံနဲ့လိုက်ပြီးတော့လေ့လာရတယ်ဆရာတော်တွေမသိမေးရတယ်အဲ့လိုမေးရင်လည်းအခုလိုဟောတတ်တာပါအခု၅ပါးသီလကတော့ဘုံဘုံကိုယ်တိုင်မေးခဲ့ဘူးတယ်ဒီဆရာတော်ဥပိစိတ်ရတာတော့ဘုံအဲ့တော့35နှစ်လောက်ရှိအောင်မယ်အဲ့ဒါဒီ၅ပါးသီလကသုလတုံနိနဲ့မဟာတုံနိနဲ့ဇက်ကနေဟောချောင်းကိုသူရှင်းဘူးတယ်ဒါက၅ပါးသီလကဒါကဘယ်သူမှအခြေခံကိုမသိခဲ့ပါဘူးဘုံဘုံနဲ့အတိတ်ကကြီးဆရာတော်မောမသိဘူးဟာသာသနာဆောင်ကဘာဆောင်ဒါငါးပါးတိလာပဲပြောတာအမှအဲ့ဒီကနေစအဲ့ဒီတော့မှဘယင်ကြီးကလည်းစူရတုံနဲ့မဟာတုံနဲ့လောက်ကိုသူတို့တရားတွေသဘောပေါက်ပြီးတော့အယံမှုရပြောတာအဲ့မှာအဖွားကြီးကိုလည်းအဲဘယင်ကလည်းအခမ်းနာနဲ့ဟိုမှာသွားပြီးတော့သူတဆောင်တယောက်ထားပေးတယ်ဝက်နှစ်ကောင်လည်းခေါ်သွားပြီးတော့တရားသူကြီးလောက်ခိုင်းတယ်စူရတုံနဲ့မဟာတုံဒါမှတုံနိလပြတ်ထုံးဆိုတာအမတန်မှန်တယ်တုံနိလပြတ်ထုံးဝက်ချတုံးဝက်ကအမှန်ဟောတာ तू ကအခုဆိုဟွန်လင်းပေါ့ဘာလဲဆိုတော့တရားသူကြီးပေါ့အဲ့ဒါအဲဆူလာတုံနိလပြတ်လိုက်ရင်အပုံမှန်လို့ဒါမှဆူလာတုံနိလပြတ်ထုံးလို့သုရမစာကြီးပြတ်ထုံးလို့ဆိုတာအမတန်ကောင်းတယ်ဒါကိုတချို့ဒီအခုတော့နိုင်ငံခြားကနေပြီးတော့ပြတ်ထုံးယူတော့တော့မသိဘူးရှိရှိရဆိုရင်ဒီဖြတ်ထုံးတွေကိုပဲပြန်ကင်ပြီးတော့ဖြတ်ပေးရအမှုတခုပြန်လာအဲ့ဒါနဲ့ဖြတ်ထုံးဖြတ်မမမော်လေမမနာမရှိအမှန်ကြီးပဲလက်စားချင်းပါချင်းလည်းမရှိဘူးအမှန်တိုင်းသူကဖြတ်ပေးတယ်အဲ့ဒီလိုဖြတ်ထုံးကိုတုံနိဒဖြတ်ထုံးဆိုပြီးတော့ဖြစ်လာတော့အသက်တွေအနှစ်တွေ50ကျော်ရောက်လာတော့ဘယင်းကိုလျှောက်တပည့်တော်တို့တဲ့အသက်ကြီးပါပြီဖရားတဲ့မိမိရောလည်းရှိပြီဒီလိုတရားစင်ရင်တဲ့အခါမှာမိမိရောရှိတော့အမှန်နေလဲမဟောနိုင်တော့ပါဘူးအဲ့တော့တပည့်တော်တို့ကို
困了吧，别买别吧，知道吗？不然你来，后悔大呗，知不着？别买多一路，别别着，都是落来的，地震浪，好大步的。他来阿古要给的，阿将在山路哇，地地下来，把路这里阿巴地拉里的一片拉不，都让米拉亚收走没？都只要天呢，光了别的那点工了。